ဣစီတံပတိတံဒုံရှင်ခိပ္ပံမေဝသမိဇ္ဇတုတဗ္ဗေပုရိတုသမ္မာတေကဗ္ဗံသံသောပန္နရတောယထံဒုံရှင်ဝံဇေနနန္ဒနာကိုစွာကြောကိုပြုလို့လောလာကြံကုန်သောတေမြုကောင်းတံမြုကောင်းသမီးအပေါင်းတော်ကောင်းတို့ဤဣစီတံသံစိတ်ချင်းတောင်းတပန်စေအတောဆုလရဏံကြာပြာတိ၎င်း ပန္တိတဇ္ဇလုံးချင်းတောင်းတပန်စေအတောဆုလရဏံကြာပြာတိ၎င်းသဗ္ဗမေဝအလုံးစုံတိပင်လင်ခိပ္ပမေဝနှင့်မြန်စွာသာလျင်သမိဇ္ဇတုကောင်းစွာကုန်လုံးပြေဆုံးပါစေတည်းတဗ္ဗေလုံးစုံကုန်သောသမ္မာတေကဗ္ဗမြာသန္တရာတော်နှင့်ဆက်ဆံသောကောင်းမြတ်သောကျင့်စီ မိမိတို့မြို့ဘာသာသာသနာနှင့်ဆက်ဆံသောကောင်းမြတ်သောအကျဉ်းစီမိမိတို့မိသားစုမိမိတို့ကိုယ်ရေးကိုယ်ရာနှင့်ဆက်ဆံသောကောင်းမြတ်သောအကျဉ်းစီဒီဟုသောသမ္မာသင်္ကပ္ပတရားမှန်သမျှတို့သည်စံတော်ပန္နရတောယထတဇင်္ဂယတ္တိတီထောင်းလာပြည့်ဝန်းကျင်ကဲ့သို့ပုရိတုကောင်းစွာကုန်လုံးပြေဆုံးကြပါစေတည်း အလုံးတိလာယုဒရနကုန်တိလန်းဆက်ပြီးကြရအောင်ဒီနေ့ဆန်းစကတ်လူကန်းကြတဲ့ဥဇော်ဝင်းအောင်တော်ချူချူပြွေမိသားစုတွေရဲ့ကုသိုလ်နောက်ဂျပန်တမင်းလေးစသည့်စကတ်လူကန်းကြတဲ့တကယ်ညံ့ကြလို့တမန်ကြီးမချွတ်ဝင်လို့မိသားစုတွေရဲ့ကုသိုလ်ရေကဲမုံစသည့်ကတ်လူကြတဲ့ဦးသိမ်းဝင်းတို့တခင်သိမ်းတို့မိသားစုတွေရဲ့ကုသိုလ် ရှိကံလူတဲ့ကွယ်လွန်သွားတဲ့တဝိုင်းတော်တဲ့တေကိုရည်စုပြီးတော့သမီးလေးဖြစ်တဲ့ရုပ်ဆောင်မှတ်မိပကြည်မိသားစုတွေရဲ့ကုသိုလ်ဒီကုသိုလ်တွေကိုဒီလာယူပြီးတော့တရားနာပြီးတော့အမြပေးမှဖြစ်တဲ့အတွက်ကွယ်လွန်သွားတဲ့တဝိုင်းတော်တဲ့တင်တီးတယောက်ဒီပြုလုပ်တဲ့ကုသိုလ်တွေကိုကိုယ်တိုင်ကြားရရွေသောလကောင်းကိုယ်တိုင်မြင်ရရွေသောလကောင်းနာအမြန်ထံမှတစ်ဆင့်ကြံစကားတစ်ဆင့်ကြားရရွေသောလကောင်း ယခုပြုလုပ်တဲ့ကုသိုလ်တွေကိုလိုအပ်နေတဲ့ဘဝမှာရှိနေအောင်ပဲဆိုရင်ဣနိယအိဌာနလာရောက်ပြီးတော့ဟောဒီပရိသတ်များနဲ့အတူတရဏဂုံသီလဆောက်တည်ဖို့တရားတော်များနာကြားဖို့အမြပြည့်တဲ့ခါမှာတာရုခေါ်ဖို့ဦးဇင်းတို့ကပြိမဲ့တကပြုပါတယ်။လာရောက်ပြီးတော့တရဏဂုံသီလဆောက်တည်ပါအောင်လို့တိုက်တွန်းလဲတိုက်တွန်းပါတယ်။တရဏဂုံသီလဆောက်တည်တဲ့မှာကုသိုလ်ထူးထွေးကြောင့်ဓမ္မဤတော်တည်တည်တရားရောက်ရပါဖို
ာပူပေးပါတယ်တည်တည်ပြည့်ပြည့်တဲ့ချမ်းသာတဲ့သရုမာရဏဗုံမဇုဏစသည်နတ်ဘဝရောက်ရှိနေခဲ့တဲ့ဆိုရင်လေဟောဒီမှာဓမ္မဟိတတတိတည်တဲ့အတူဒီမှာအတူတူသီလရှင်ရှိခဲ့တဲ့သူတွေအတူတူတရားစကားဝင်တဲ့သူတွေအကုန်လုံးရဲ့ဒီကုသိုလ်တွေသမီးလေးဖြစ်တဲ့မမေပကြီးနဲ့အတူမိသားစုတွေလာရောက်ပြီးတော့ပြုလုပ်တဲ့ကုသိုလ်တွေကိုနတ်ဘုံနန္ဒနတ်ဘုံဘိမှန်နေပြီးတော့လာရောက်ပြီးတော့ကြည့်ရှုပြီးတော့ဘုဒ္ဓတာတွေပွားပြီးတော့ကုသိုလ်တွေပွားပြီးတော့တာရုခေါ်ပါတာရုခေါ်ပြီးတော့ဒီမိသားစုတွေဒီပရိသတ်တွေကိုလည်းတန်းတန်းတဲ့ဘက်ကဆောင်းလျှောက်ပူကြီးပြီးမှပြေးကြဝင်ရန်လည်းဦးဇင်းတို့ကမေတ္တာရက်ခံပါလေတစတဲ့ပဲဒီပရိသတ်များအားလုံးရဲ့ကုသိုလ်ကောင်းမှုတွေကိုမျှော်လင့်ဆောင်စားနေကြတဲ့မြဲမမြတ်တဲ့ပုဂ္ဂိုလ်များနတ်ဒီဝါများအာလုံးရဲ့တရဏဂုံသီလဆောက်ကြည့်ပါတရားနာပါမြတ်ပြီးတဲ့အခါမှာတာရုခေါ်ပါတာရုခေါ်တဲ့ကုသိုလ်တွေကြောင့်သင်တို့တွေအာလုံးကိုစိတ်တရားကျမ်းမြတ်မှမှချမ်းမြတ်သာသာနဲ့နေထိုင်နေကြပါစေလို့ဆုတောင်းကဆုတောင်းမေတ္တာပို့ပေးပါတယ်။ဦးဇင်းတို့ဗိမာန်ကပြုကြည့်ဖြစ်တဲ့ပုဂ္ဂိုလ်အသီးအသီးနဲ့ဒုစရုပ်မျက်မှောက်ရောက်ရှိနေကြတဲ့တရားနာပရိသတ်များအာလုံးတရဏဂုံသီလဆောက်ကြည့်ကြရအောင်ကုဝတိလယုံနဲ့ဆုလိုက်အာဘန္တိ
တဝါခန္တိတယကိ
ตารอนลงจอบจองตระกองอปองดุตุเปตินตุติตินตระณีณเปยเตยตังฆังสวะตอตุมาตอกุกะยาสงตระณะโลนิตะหะตะกะวะนวิกะตะมะนะกะเตยังกะโกตะเนปิสงโตตีลังโกจิตะยากะวะตอโกตีลังโลญะตะโกตาตุกังกะตะวะเมญญะสวะปิยุยอัปปะมะเตนะมะมิมะลโยมะปอมะสะเมญญะตอตะติเตยะจิน ตบกิสานีอโลโซโซปิเวกิสัมปันนะญะโตโกตัมปันติตะภูสีโกงะปิเปโซอองอัธุฑโตกุไนจะมะสีกองตะติสาธุสาธุอโลเตยะนายะเนาะทีนี้ตะตะนะโตเนี่ย 2022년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 2
တော်တကာကြီးကိုဇော်ဝင်းအောင်တကမာကြီးမတ်ချူဖြူဖြူဝေးတာလီဖြစ်တဲ့မောင်ဖုံးမြတ်နန်းတမီလေးဖြစ်တဲ့မတ်ဆမြဝတီထုံမိသားစုစပယ်ပြူပုံမျိုးစုံစားသောကောင်ရောင်းဝေးရင်မိသားစုရဲ့ကုသိုလ်နောက်ရေကန်တူတန်းတဲ့ကွယ်လွန်သွားတဲ့ဒီဝိုင်းတော်တဲ့တရားကိုရည်စုံပြီးတော့တမီးကြီးမေဆုံးတဲ့စနေနဲ့ဘဏ္ဍာလာကုလာရှစ်လခုနှစ်လလွန်ခဲ့တဲ့ခုနှစ်လကကွယ်လွန်သွားတဲ့သာသနာ့ဘယ်တော်ကြီးဖြစ်တဲ့ဒီဝိုင်းတော်တဲ့တရားကိုရည်စုံပြီးတော့တမီးလေးဖြစ်တဲ့ရုပ်ရှင်တဲ့ဘုရားကိုတရားဆောင်မတ်မေမကြီးမိသားစုတွေရဲ့ကုသိုလ်နောက်ဂျပန်ဘုံနေလူတန်းကြတဲ့နှစ်ဘက်တော်မိဘမျိုးထိတ်ထားပြီးတော့တခါကြီးကိုညံကျော်တော်ဝိုင်းမတ်ချူဝင်မိသားစုရဲ့ကုသိုလ်ဝင်းတဲ့လူဖြစ်ရေခဲဘုံနေလာပြီးတော့စက္ကန့်လူတန်းကြတဲ့လက်ကူမှနေကြတဲ့တခါကြီးကိုသိမ့်ဝင်တဝိုင်းတော်ခင်သိမ့်တားလေးဖြစ်တဲ့ကိုရင်လေးဝိုင်းမမိသားစုရဲ့ကုသိုလ်ဒီကုသိုလ်တွေကိုအစလုံးရှင်းဆက်တော်ချပြပေးဝင်ပြီးမယ်အချာအချာသောလူရှင်တွေလည်းပါကြတော့ဗောနော်ကုကုတူတွေကိုအာယုံပြုပြီးတော့တရားနာပြီးတော့ရည်စင်ချရအောင်နော်မအောင်မတို့လည်းဘာကံလို့လဲညအချာဘာကံကံအာဟာဟုတ်တယ်အေးဗောနော်ဟုတ်ပြီမဟုတ်လို့အေးတို့မတ်စတာစာဒီဗောလေဒီကုတူတွေရည်စင်ချရအောင်ဒီနေ့မကြပြီတရားဟောကြားလာကြရအောင်ဒီနေ့ညဒီနေ့ညတဲ့ဒီနေ့နဲ့ခင်ဦးစေဘာမြောင်းဟောပြခြင်းလဲဆင်အင်ကုတ်တော်မှာမြတ်စွာဘုရားဟောတာလေတတ္တကနိဗ္ဗာန်မှာသစိတ္တတုံးဆိုတာရှိတယ်အဲ့ဒီသစိတ္တတုံးမှာဘုရားရှင်ဟောတာတဲ့အချက်လက်ကလေးတွေကိုတန်ဆန်ဆင်ပြီးတော့မိမိစိတ်ကိုပြန်ကြည့်ပြီးပြင်ဆင်ပေးပါလို့တရားကောင်းစီပြီးပြီးတော့တရားနာကြရအောင်မိမိစိတ်ကိုပြန်ကြည့်ပြီးပြင်ဆင်ပေးပါပါတရားရယ်မိစိတ်ကိုပြန်ကြည့်ရင်ဒီစိတ်ကဒုရယတို့ရဲ့စိတ်ကိုအမြဲတမ်းပြန်ကြည့်တင်တယ်နော်ဘုရားရှင်ကြီးရှုစင်ချင်၍ကြီးရှုစင်ချင်၍ကာယကံမှုကိုပြုဒီလိုဆုံးပါတယ်ဝစီကံမှုကိုပြုမနောကံမှုကိုပြုအမြဲတမ်းကြည့်ပြီးတယ်ကိုယ်စိတ်ကြည့်ပြီးတော့ဒီတိုင်းဒီထားနဲ့ပြင်ပေးလိုက်အောင်အဲ့ဒီတရားလေးနားကြရအောင်မိမိစိတ်ကိုပြန်ကြည့်၍ပြင်ဆင်ပေးပါဒီတရားမောကြမနာကြသည်မိတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်နဲ့အတူနန္ဒနာတာငါးပါးရှိခိုးကြရအောင်အလုံးလည်းအကလေးချီဆိုဗုဒ္ဓဂုဏ်တော်ဘုရားဂုဏ်တော်မင်္ဂမျောဘုဇောမြတ်တို့ရှိခိုးပါ၏ဘုရားဘုရားဓမ္မဂုဏ်တော်ဘုရားဂုဏ်တော်မင်္ဂမျောဘုဇောမြတ်တို့ရှိခိုးပါ၏ဘုရားသံဃာဂုံတော်မင်္ဂမျောမင်္ဂမျော
ဘုဇောမြတ်တို့ဘုဇောမြတ်တို့ရှိခိုးပါယဗျာဘုဇောမြတ်တို့ဒီဘကုန်တော်မင်္ဂလာမျိုးဘုဇောမြတ်တို့ဘုဇောမြတ်တို့ရှိခိုးပါယဗျာဘုဇောမြတ်တို့ဒီဘကုန်တော်မင်္ဂလာမျိုးဘုဇောမြတ်တို့ရှိခိုးပါယဗျာသာရောတရားနာနေကြပါလေမြတ်တက္ကမပေါင်းသူတော်ကောင်းတို့တုံမင်းတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါတယ်ဆိုတဲ့သင်္ဒရောဇင်ပြိဿအပေါင်းတို့သည်ပိဇာနန္ဒဂုဏဘုရားကောင်းတရားကောင်းတန်ခါကောင်းနေမိကောင်းဖာကောင်းဆရာသခင်ကျေးဇူးရှင်တို့ဤကျေးဇူးတော်အစောကောင်းတော်နန္ဒတွင်ကောဝန္တထာနိစေတေရိညစဉ္ညတိုင်းအိတောလေတံလူရိတံလည်းရှုသိစွာရှိခိုးလိုက်ကြကောင်းရာတတိကေတရားနာကြရအောင်တင့်တော်တဲ့မြတ်သားတဲ့ချမ်းသာတဲ့ဒီယပုပ္ပိနဲ့တိုင်းမိမိစိတ်ကိုပြန်ကြည့်၍ပြင်ဆင်ပေးပါ။ယသောဗျာ။ယင်ဂုတ္တတတကနိဗ္ဗာန်မှာသစိတ္တသုံးပါးဆုံးမထားတာ။ဘယ်လိုဆုံးမထားလဲဆိုရင်ဧကံသမယဘဂဝါတောင်းထိယဝိရတ္တိဇိတဝနေအနာတပိဏိကတာအာရမေ။ဧကံသမယဘဂဝါတောင်းထိယဝိရတ္တိဇိတဝနေအနာတပိဏိကတာအာရမေ။ဧကံသမယကဓမ္မတော်စေကဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြည်သည်တောင်းတယတောင်းတိပြိ၌အနာတပိဋကတအနာရပိတတိအာရမေနှလုံးမွေးလျောပျော်ဝရဖြစ်သောဇေတဝန်လေးဇေရောအကြောင်းတော်၌ဝိဟရတိအရိယပတ္တတတရွှေပြောင်းတည်နှောင်းနေတိုင်းတော်မူခဲ့ပါ၏တရဏတောသောမြတ်စွာဘုရားရှင်ကိုရောမြတ်တောင်းတိပြိဇေရောအကြောင်းတော်မှာတည်နှောင်းနေတော်မူတဲ့အခါဘဂဝါမြတ်စွာဘုရားရှင်ကတော်မြတ်ကြီးသည်ဘိက္ခုယံတို့လည်းကိုအာမန္တိတိဘိက္ခုတိယံတို့၏အာမန္တိတိခေါ်တော်မူ၏ဗတ္တန္တိတိတိဘိက္ခုဘဂဝါတော်ပိဿသောတောယံတို့၎င်းအရှင်ဘုရားတို့ပြန်ပြီးတော့ထူကြပါပြီကုန်၏အလိုမီးလိုအလိုခေါ်လိုအလိုထူပြီးတဲ့အခါမှာမြတ်စွာဘုရားရှင်ကတော်မြတ်ကြီးကဘဂဝါဣဒ္ဓတော်စွာဘုရားရှင်ကတော်မြတ်ကဒီလိုမင်းရှိတယ်ရသော်ပြန်တော်သည့်စေတော်အကြောင်းတရင်သုံးနေတော့တဲ့ယဟန်တော်တွေကိုခေါ်ရယဟန်တော်တွေကရှင်ပြန်အမေးရှိပါဘုရားလို့ဒီလိုပြန်ပြီးတော့ရှောက်တယ်တဲ့အဲ့ဒီခါမှာဘုရားရှင်ကိုရောမြတ်ကဒီသစိတ်တတော်ကိုဟောတယ်ဘယ်လိုဟောလဲဆိုရင်နောစီဘိကဝေဘိကုပရစိတ်တပရိယာယကုသလောဟောတိအထသစိတ်တပရိယာယကုသလောဘဝိတမိတိဧဝဟိဟောဘိကဝေတိကိတဗံဒိဗေယချက်သားတို့ချက်မကြီးတို့တဲ့ယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်အကယ်၍သူတော်ဘာရဲ့စိတ်ဖြစ်ပုံကိုမလိမ္မာသူဖြစ်ခဲ့တော့ငါသည်မိမိရဲ့စိတ်ဖြစ်ပုံကိုလိမ္မာသူဖြစ်ရမည်ဟုတင်တို့ဤတို့သာလေးကျင့်အပ်၏တဲ့သူများရဲ့စိတ်ဘလို့ဖြစ်တယ်ဘလို့မဖြစ်ဘူးဘလို့တွေးတယ်ဘလို့မတွေးဘူးကောင်းတာတွေးတယ်မကောင်းတာတွေးတယ်ကောင်းတာမတွေးဘူးမကောင်းတာမတွေးဘူးစသည်စသည်သူများရဲ့စိတ်ဘလို့ဖြစ်တယ်ဆိုတဲ့စိတ်ဖြစ်ပုံကိုမလိမ္မာဘူးမကြွန့်ကျင်ဘူးဆိုရင်နဲ့မိမိရဲ့စိတ်ဖြစ်ပုံကိုလိမ္မာတဲ့သူကြွန့်ကျင်တဲ့သူဖြစ်ရမယ်တင်းတို့ဒီလိုကျင့်ရမယ်ဆိုပြီးတော့ဉာဏ်ရှင်ပဲပြီးတော့ခြေသားတို့ခြေတပီးတို့တဲ့မိမိရဲ့စိတ်ဖြစ်ပုံကိုလိမ္မာသူဘလို့ဖြစ်ရမှာလဲဆိုရင်နဲ့အဘိယရှင်ဥပမာနဲ့ပြောပြမယ်တဲ့ငယ်ရွယ်လူပြိုတဲ့တန်စာစင်းနဲ့ရှိတဲ့အလွန်ချောမောလှပါတဲ့မိမပြိုယောက်ျားပြိုလေးတွေရှိတယ်တဲ့အဲ့ဒီယောက်ျားပြိုမိမပြိုလေးတွေကထဝန်းကျင်စင်ကြယ်သောကြည်မုံမှန်၌ဖြစ်စေကြည်လင်သောရေခွက်၌ဖြစ်စေမိမမျက်နှာရဲ့ကိုကြည့်ရှုစင်ကြယ်လန့်တော့အဲ့လိုကြည့်တဲ့အခါမှာအဲ့ဒီကြည်မုံရေခွက်မှာအကယ်၍ယူမုံတော်၎င်းမဲ့စားတဲ့အညီကြီးတော်၎င်းသစုံတရားအညီကြီးမျက်နှာပေါ်မှာမြင်ခဲ့တယ်ဆိုရင်တဲ့အဲ့ဒီအညီကြီးကိုဖင်ရန်အလို့ငါလုံးလိုက်ပြုတယ်တဲ့အကယ်၍ဘုံဘုံအညီကြီးစားတဲ့အညီကြီးတွေမမြင်ဘူးဆိုလို့ရှိရင်မမြင်ခြင်းကြောင့်အ
ဩငါရတော်လိုက်ထံငါမျက်နာလေးချောတယ်ငါမျက်နာလေးလှတယ်ဆိုပြီးတော့ထဝန်းကျင်စင်ကြဲတယ်ဆိုပြီးတော့ဝမ်းမြောက်မှုဖြစ်တယ်တဲ့ဒီအတူပဲတဲ့သင်္ချေသားတို့သင်္ချေသမီးတို့ကျင့်ရမယ်ဒီလိုဆုံးမှာလေဘယ်ကျင့်သားတို့ကျင့်သမီးတို့သင်တို့တရားသူတို့ဘာရဲ့စိတ်ဖြစ်ပုံကိုကြွန့်ကျင်လို့ဆိုရင်ကိုယ့်ရဲ့စိတ်ဖြစ်ပုံကိုလည်းကြွန့်ကျင်ရမယ်ဥပမာအဖြစ်ကျောင်းကျင်လှကျင်ပန်းကျင်တဲ့အရွယ်ဖြစ်တဲ့ယောက်ျားမျိုးမိန်းမမျိုးလေးတွေဟာတေချာမျက်နှာကြီးရှင်မိုးချိုးပြီးတော့နှလားပေါက်ပါတသက်ချင်းချင်းပြင်းစင်ထားတယ်တဲ့အဲ့လိုပြင်းစင်ထားတဲ့ဒီယောက်ျားမျိုးမိန်းမမျိုးလေးတွေကိုတဲ့မျက်နှာပေါ်မှာတစုံတရာအရင်ကြည့်ပြီးတယ်အဲ့လိုပြေးသွားတယ်ဆိုမှန်ကြည့်လိုက်တဲ့အခါမှာအော်ငါမျက်နှာအရင်ကြည့်ပြီးတာပဲဆိုတော့ဘယ်သူမစုံတော့လို့ခဏနေစဉ်းစားကြတယ်စွန်းစားရင်နဲ့စွန်းစားနေရင်နဲ့နှခမ်းမာတို့ပါးစပ်မာတို့ထမင်းလုံးကြီးတွေဟင်းပတ်တွေပေးနေဒီတိုင်းထားပါမလားမထားဘူးဖဲမပြစ်ဘူးလားဖဲပြစ်လားဖဲပြစ်တယ်နော်အေးကောင်းတယ်ပြီတန့်နေပြီမျက်နှာလေးတက်တက်ချီဖြစ်တယ်ဆိုရင်တော့အော်ဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့မတန်မရှင်းဖြစ်တယ်ဆိုရင်တော့ချက်ချင်းကိုစင်ကြယ်အောင်တန်ရှင်းအောင်တုတ်တင်ဖြစ်တယ်ရှင်းလင်းဖြစ်တယ်ဒီဥပမာပဲတဲ့ပြန်ရှင်းရယောက်ျားလေးတွေမိမိပြိုလေးတွေမှန်ကြည့်တဲ့အခါမှာရည်ရွယ်ချက်နှမျိုးနဲ့ကြည့်တယ်ရည်ရွယ်ချက်ဘယ်နှမျိုးလဲတို့တွေမှန်ကြည့်ကြတာပဲနော်မှန်ကြည့်တဲ့သူမှာရည်ရွယ်ချက်နှမျိုးရှိတယ်တဲ့နံပါတ်၁ကကိုယ်မျက်နာပေါ်မှာကိုယ်ခန္ဓာကိုယ်မှာအညီအကျေးတွေတွေ့ရင်ဖယ်ထုတ်ပြဖို့ဒီလိုရည်ရွယ်ချက်နဲ့မှန်ကြည့်နောက်နံပါတ်၂ကကိုယ်မျက်နာလေးကိုယ်ရဲ့ပုံသဏ္ဍာန်လေးမှာတန်ရှင်းနေတယ်တန့်စင်နေတယ်ချုံမောနေတယ်နှပ်ပနေတယ်ဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့ရည်ရွယ်ချက်ဘယ်နှမျိုးလဲဘလူပဲဖြစ်ဖြစ်မျက်နှာပန်ကြည့်တဲ့အခါမှာအိုးပဲတွေပေးနေတယ်အညီကြီးတွေပေးနေတယ်ဆိုလို့ရှိရင်ဒီတိုင်းထားရလားခါတဲ့တခါတဲ့ဟိုတခါတဲ့ဟိုချက်ချင်းကိုဖယ်ကြည့်တာမလီတို့ပြမြင်ပါဆိုတမင်းစားနေပြန်နေပြန်မတော်မဆက်ဒီတမင်းလုံးလေးတွေဟင်းပတ်ကလေးတွေပါဇက်တွေဘာတွေမှာပေးနေတယ်ချက်ချင်းကိုဖယ်ကြည့်တာရှက်လို့ရှက်လို့တန်ရှင်းနေတယ်လောက်ပါနေတယ်ဆိုရင်တော့ဝမ်းမြောက်ဝမ်းသာဖြစ်တယ်အညီကြီးတွေချက်ချင်းကိုဖယ်ထုတ်ကြည့်တယ်မှန်ကြည့်တဲ့သူကရည်ရွယ်ချက်နှမျိုးနဲ့ကြည့်တယ်တဲ့ညီကြီးတွေဖယ်ထုတ်ပြဖို့တန်ဆင်းနေတယ်တန်ရှင်းနေတယ်ဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်ဖို့တောင်းအကြောင်းပြုပြီးတော့မြတ်ရှင်မိတ်နဲ့ဒီစကလုံးအကြောင်းပြုပြီးတော့ရှင်းပညာရှိတရားမိတ်တာကျေပုံမှန်ပြင်သိရုပ်တွင်ကိုကြည့်မြင်ခဏတည်းရင်ကရာ၌ဖြစ်မှုပြမှုထုံတစ်ခုကိုတတိလက်မလွတ်စီနေဒီလိုဆုံးမှာတို့ရုပ်တရားမှန်ကြည့်တာငငယ်လေးရကြည့်တာတော့ဒီရွယ်တိငငယ်ပုံသဏ္ဍာန်နဲ့ကြည့်တဲ့ပုံသဏ္ဍာန်နဲ့ပြေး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 တနည်းတနည်းမသိမသာလေးမသိမသာလေးပြောင်းလဲလာတာမတိမတလေးအိုလာတာမတိမတလေးရင့်လာတာစသည်အရွယ်တိုင်းအရွယ်တိုင်းမှာဒီလိုမဖြစ်ဘူးလားဖြစ်လားဖြစ်တယ်နော်အဲ့ဒါကြည့်ပြီးတော့ကျင်းမုံမှန်ပြင်သိရုပ်တွေကိုကြည့်မြင်ခဏတည်ငကနဲ့ကျင်းမုံပြတ်မှုဤနှခုကိုတတိလက်မလို့စီနေတဲ့ဒီခဏကိုရုပ်ရည်အဟောင်းလေးပြတ်သွားတဲ့အတ္တိထန့်ဖြစ်တယ်အဟောင်းလေးပြတ်အတ္တိထန့်ဖြစ်ဒီပစာလာမိရတယ်စီမီထုံးလို့ပြောင်းနိုင်လို့ထုံးတယ်စီမီလေးထုံးတယ်ဆိုရင်ရှေ့ကရေအဟောင်းမီးအဟောင်းအောင်ပြက်မိအတိတ်ကထပ်ပြက်နဒီတော်တော်ဝိယပြည့်ရစီလိုပဲတဲ့ရှိဒီပါရီစီးနေကြည့်လိုက်တာမန်ဒီတိုင်းကြည့်ရင်တော့ဒီတိုင်းပဲစီးနေတယ်ထင်ရတကယ်တမ်းတကယ်ကြည့်ရင်ရေအဟောင်းကပြက်အတိတ်ကထပ်ပြက်အဟောင်းကပြက်အတိတ်ကထပ်ပြက်ဒီလိုပဲတို့ရုပ်တရားအဟောင်းကပြက်အတိတ်ကပြက်အဟောင်းကပြက်အတိတ်ကပြက်အချိန်တိုင်းပြီးနေတယ်အဟောင်းကအချိန်တိုင်းပြီးနေတယ်အတိတ်ကအချိန်တိုင်းဖြစ်နေတယ်မသိတောင်တော့မြန်လုံးကြာလာတော့ဒီဝိပဿနာဉာဏ်ကြီးရင့်တန်ပြီးတော့တကယ်ကိုတမာတိရဲ့အာကောင်းပြီးတော့ကြည့်လိုက်ရင်တွေးနေတဲ့အသားလေးတွေရှောက်နေတာအစားမြင်နေရတယ်တဲ့တမာတိရဲ့အစွမ်းဆုံးတမာတိတကိုးတွေတိတ်ပြီးတော့ဟိုမနက်ကတော့မှဦးစင်ဗောဓိမယောင်မှာဒီအကြောင်းဘုရကရာဦးစင်ပင့်လာတဲ့ခုဘကိုရိုးစိတ်လေးတွေကိုဘုရကရာတရားပွင့်တဲ့ဗောဓိမယောင်ရိုးစိတ်လေးကိုပြို့ပြီးတော့တီးတီးလေးအပင်ပေါက်လေးတမိုက်လောက်ပဲရှိမှာအဲ့ဒါလေးမြေမပြင်းပြန်လာတော့ရေဟိုလင်းရင်ပေါ်မှာတဲလာတယ်တဲလာပြီးတော့ဒီမှာကျေရုံသမတော်ရည်နဲ့ရုပ်ဖတ်တဲ့စေပြီးတော့စိုက်ထားတဲ့ဘောဓိမြတ်ကုသဘောဓိမြတ်အကြီးဖြစ်ဒီဘောဓိမြတ်မှာယုတ်ကစိုးတွေရှိတယ်။သမ္မာတေဝလက်မြတ်လက်ကောင်းတွေဆောင်းလျှောက်တယ်။ဘုရကရာဘောဓိမြတ်လည်းပဲသူကတလားတကြီးနှစ်လားတကြီးတော့အရွက်အရွက်ကလဲတယ်။အဟောင်းကြီးကြီးအစ်တေထပ်ဖြစ်ဒီလိုဖြစ်တယ်။အဲ့ဘောဓိမြတ်အောင်မှာကိုကလေးတွေတပည့်တွေကဒီလိုအကျိုးအကြောင်းတွေပြီးစဉ်ဟောပြလိုက်တယ်။အကျိုးအကြောင်းဖြစ်စဉ်ဖြစ်လေဖြစ်တာရှိတဲ့သမာဓိရဲ့နမိတ်ဒီတချို့တွေကြတော့တရားအထုတ်နေရင်ဒီဘုံအပြောင်းဆောင်သန္တရာတော့လျှောက်ပြင်းမမြဲတဲ့လူတွေအများကြီးပဲဟိုကျောင်းတွေမှာလည်းရှိတယ်အိမ်တွေမှာလည်းရှိတယ်ခွင့်ကျောင်းတွေပိုရှိဘာဖြစ်လို့လဲဆိုတော့ဆွဉ္ဉံကွဉ္ဉံတွေဟိုပြစ်တည်ပြစ်ပြစ်တယ်အဲ့ဒါလေးကသူကစားကြတယ်ကောက်စားပြီးတော့သူမရအောင်ဝင်ဒီတိုင်းစားလို့ဝင်တာမျိုးမဟုတ်ဘူး
အစားတော့လူပြီးသူတို့အမျှပေးမှသူတို့ရရနော်ဘုန်းကြီးကျောင်းနေမှာဆိုရင်အခုလိုတရားစကားနေလို့တော့တရားတန်နေကြတယ်ဒီတန်နေကြအောင်ပြီးတော့ဒါရုတွေခေါ်ပြီးတော့ဒီအချိန်ကြီးအချိန်ဝါလေးယူပြီးတဖြည်းဖြည်းဒီတဲ့မြင့်တဲ့ဘဝချမ်းသာတဲ့ဘဝတဖြည်းဖြည်းရောက်သွားဒါတဘောင်းပါဒါတမာတိအာသိပ်ပြီးတော့ကောင်းတဲ့သူတွေနမိတ်တွေထင်တဲ့သူတွေဆိုရင်ဒါကြည့်လိုက်လို့ရှိရင်မြင်ရတယ်ခင်ဗျားလည်းမြင်တယ်ကိုယ်ကိုယ်လည်းဒါနော်ကျေးဇူးတော်ရှင်ပေါ့တော်ဆရာတော်ကြီးဘုရားကြီးဆီမှာတရားအထပ်တော်တချို့ယောဂီတွေဆိုသိသိချာချာလေးချာကြည့်နိုင်မြင်နိုင်ကိုရှင်မှာဟိုဒေါတိဘင်္ဂလာလို့ဆိုရင်မောင်ဝါလို့လည်းရင်းနေတယ်ဒေါတိဘင်္ဂလာလို့ဆိုရင်အဲ့ဆရာကြီးဆိုသိတယ်မြင်တယ်ပေါ့ဆရာဘုရားကြီးကမြို့သမီးတွေထဲမှာဒေါတိဘင်္ဂလာကိုတော်တော်လေးသူကအားရမြို့သားယောဂီတွေထဲမှာဆိုရင်ဘုန်းကြီးဦးရတော်လို့တို့တို့သူအားရဆရာတော်ဘုရားကြီးနေဆရာတော်ကြီးအားရတဲ့အထက်မှာတို့မပါဘူးတို့ကတဘာတွင်းတော့ပဲအားထုတ်ပြီးတော့တောင်ပိုင်း20လေးစီကိုကြာမကြာရောက်ပါတရားသူတို့ကခဏလေးနဲ့တို့တို့ကိုအစီအပြန်ဒေါတိဘင်္ဂနာဆိုတပတ်လုံးနဲ့ခေါင်းထဲဟိုနမိတ်တွေလည်းထင်ဟိုသိတ်ကောင်းတယ်အင်းကယောက်ျားပြီးစားမလို့ဆိုပြီးတော့မိဘလူကြီးတွေကစီမံကြတယ်အတရားအထုတ်ကြည့်တိုင်းအောင်မယ်တိရစင်ဝေးကြည့်တယ်တရားအထုတ်ကြည့်တိုင်းပြီးတော့အချိန်လေးကောင်းရင်တော့ယောက်ျားလည်းမယူခြင်းဘူးဒီသာသနာ့ဘောင်ထမ်းဆောင်ပြီးတော့တရားပဲဆက်အားထုတ်တော့မယ်တရားအထုတ်လိုက်တယ်ခုနှစ်ရက်နဲ့သူတရားရသွားတယ်လို့ဆိုအယောက်ျားလည်းပြီးတော့ယောက်ျားတော့နောက်မှာတော့လိုင်းချင်းလာသူ့ကိုမျောလင့်နေတယ်သူစိတ်တကမပဲဆရာတို့ရဲ့ပြီးမမမစင်သူရှိတယ်ပြီးပါလေဒီခွဲကိုတကမအဲ့ဒါသူလည်းအဲ့လိုပဲသူကြီးတွေစီမံတယ်သူကအာယုံမရှိဘူးသူကသူတရားအားထုတ်ပမာစီမံပြီးကမ္ဘာတကာဖြတ်တရားလည်းတချို့ဝါသနာပါတဲ့သူကတော်တော်ဝါသနာပါဒီတဲမှာကိုယ်ဆရာလေးတွေတင်တာဒီပုံစံမျိုးများနမူနာယူပြီးတော့လုပ်နေမလားဒါမျိုးဆက်ပြီးတော့အားထုတ်ပလိုက်တော့မယ်ဒါကြောင့်တော်တော်ပါဖြစ်မှာထွက်ကြလို့ပြောအဲ့ဒီဒေါတိမင်္ဂလာဆိုတော်တော်အဆင်ပြေတယ်သူတန်တရာပြည့်လုပ်ငန်းတွေလုပ်တဲ့အခါမှာတော်တော်တွင်ကျဲဟိုသူကျောင်းနေဆိုတာလေအမေရိကန်လိုပါလို့စသည်ဩစတြေးလျလိုပါနိုင်ငံခြားနေမှာဒီမြန်မာပြည်မှာဆိုတဲ့ပြည်ုံးနေမှာသူကျောင်းနေတာတန်တရာပြည်လုပ်ငန်းတွေတည်ပြီးတော့တင်းတင်းကြပ်ကြပ်ပြီးဆောင်ရွက်နေတာမိန်းကလေးတွေအဲ့လိုဆောင်ရွက်နေတယ်အစ်စ်အရင်ဝမ်းသာမိန်းကလေးတွေမျိုးသမီးလေးတွေအမှောင်အရေးသွေးတွေရှိစွမ်းဆောင်နိုင်တော့သူမြန်မာပြည်မှာရှိတဲ့သူတွေရောခြားခြားသောမျိုးသမီးတွေတွေတိတ်ဝမ်းမြောက်ဖွယ်ကောင်းသူတို့လည်းစွမ်းနိုင်တယ်လုပ်နိုင်တယ်ဆိုတကောလေတကောဥဇုစာဥဇုစာသူဝေသောသတ္တမုဒုအနာတိမာတိတန်တုံတကောစာသူဝရောစာအပကိသောစာသံလောကဝတိအဲ့ဒီပါဠိဘယ်ထဲရလဲဘုရားဒီဘက်ကပြောခြင်းဘယ်ထဲရလဲတကောစွမ်းနိုင်ရမယ်တကောဆိုတာစွမ်းနိုင်တာဇီဝိုင်းလို့ကိုစွမ်းနိုင်ရမယ်တရားလို့ကိုစွမ်းနိုင်ရမယ်ဘာလို့လို့စွမ်းနိုင်ကုသိုလ်လို့ကိုစွမ်းနိုင်ရမယ်တကောစွမ်းနိုင်တဲ့သူဖြစ်ရမယ်စွမ်းနိုင်တဲ့ပြောင်းလို့ဥစုစွမ်းနိုင်ရုံနဲ့မဟုတ်ဖြောင်းမဖြောင်းမှန်အစင်မပြေဥစုဖြောင်းလဲဖြောင်းမှန်ယူတန်းဖြောင်းမှန်မှုရှာတကောဥစုစာသူ့ဥစုစာဟိုအလို့ကိုယူတန်းဖြောင်းမှန်ယူတန်းခြင်းအပြီးတော့မှားနေတာသိခါရှိနာယူတာနဲ့အားတာနဲ့မတူဘူးတကောဥစုစာသူ့စာသူဝဆောသူ့စာကောင်းတာဝဆောစကားပြောလဲကောင်းကောင်းချိုးတန်တာပြောင်းမုဒုနုညံ့ပြောင်းပြောင်းအနာတိမာနီတန်တုံတကောစာဟိုတယ်မဦးဇင်းတခါတခါအိမ်မတတ်တော့ရှင်းပြန်ဒီအချက်ကလေးတွေသိကောင်းသူဘရောအတမွေးမှုလဲကူရစီဝိုင်းလုပ်တဲ့အခါမှာအတမွေးမှုကလဲကူရစီဝိုင်းလူဝဲကြမှာကြီးဦးဇင်းတို့ဒီလိုဇာရောပြားကြီးစင်ပါဇာရောပြားကြီးခဏခဏအမေးရှိဦးဇင်းတို့ဟောတာပြီးစာရီတင်ပေးရင်ဦးဇင်းမှတ်တယ်သူဘရောဆိုအတမွေးမှုလဲကူရမယ်ဆိုတာကိုယ်နဲ့ဘယ်လိုင်းနဲ့ပေါက်မလဲဆိုတော့ခုခုကိုသုံးတာရုံမချောပဲနဲ့မင်းသားမလုပ်နဲ့လေရုံမချောပဲနဲ့မင်းသမီးမလုပ်နဲ့လေဒီလိုင်းနဲ့မပေါက်ဘူးလေအတန်မကောင်းပဲနဲ့တခြင်းမဆုံနဲ့လေအတန်မကောင်းပဲနဲ့တရားမဟုတ်နဲ့ဒီတဘောပေါ့နော်ဘုန်းကြီးတွေကြတော့ဘုရားတရားဟောဆိုတော့စိတ်ကစားမရှိဘူးလေနာကိုယ်နဲ့ဘယ်လိုင်းနဲ့ပေါက်မလဲအောင်းမလိုင်းမတက်ရှောက်အဲ့ဒါသူကရောစသန္တတကောစသဘောစအဖကိစောစသံလောကဟုတ်လေစသည်ဟိုအတန်မမှုတကယ်အတန်မွေးမှုတဲ့အခါမှာလွယ်ကူအောင်အတန်မွေးမှုလွယ်ကူတဲ့ဆိုရင်ကိုယ်နဲ့ပေါက်တဲ့ line ကိုတက်ရှောင်းဘယ် line နဲ့ပေါက်မလဲပေါက်မလဲ line ကိုတက်ရှောင်းဆရာဘုရားကြီးအဲ့ဒီစကလုံးကိုရှင်းရှင်းပြပြီးဦးဇင်းတို့ကပြောတယ်လေအရှင်တို့တဲ့မောင်ကြီးတို့တဲ့
ကိုယ်နဲ့ဘယ်လိုင်းနဲ့ပေါ့မလဲဆိုတာကိုယ့်ကိုယ်ကိုသုံးသပ်တယ်ပေါ့မလိုင်းကိုတက်ရှာစီဝိုင်းလောကမှာလိုင်းတွေအများကြီးရှိတယ်ကြီးအများကြီးပဲထိုးပေါက်အောင်ပဲလမ်းဘယ်လိုင်းနဲ့ကိုယ်နဲ့ပေါ့ပေါ့မလိုင်းကိုတက်ရှာမဟုတ်တာရောက်ပြီးတော့မဖြစ်နိုင်တဲ့နန်းတော့တက်မရှာဘူးတရားစကားလိုင်းနဲ့ငိုက်တဲ့လိုင်းနဲ့ပေါ့မလားအစားလိုင်းနဲ့ပေါ့မလားအဲ့ဒီလိုင်းနဲ့ပေါ့မလားအဲ့ဒါဆိုလည်းပေါ့သွားတယ်ယောဂီတူးတွေဆိုဦးစင်တကားကယောဂီတူးဆိုမှတ်မိတယ်ယောဂီတို့ကိုနာမထိုင်တဲ့ယောဂီတရားဆိုတရားထိုင်ရင်လည်းတစ်ခါလဲရှိမှချောင်းဘုံယောဂီတို့ဆိုမမိတော့ယောဂီတို့အဲတော်လည်းသူများလည်းပို့တော်လည်းအဲ့ဒါမမိကြည့်လည်းသူများလည်းပို့ဖြစ်ပါလေအဲ့ဒါဆိုမမိယောဂီတို့တရားစကားမှာသူပေါက်သွားတာသူပေါက်အောင်ထုတ်ထုတ်နေကျထားပါတော့အကြီးစရာပြောတာကိုနဲ့ဘယ်လိုက်နေတော့မလဲဆိုတာသုံးသပ်ကဲဆိုတော့ဘုရားရှင်စသားတို့တဲ့သူတော်ဘောင်းရဲ့စစ်ဖြစ်ပုံမသိရင်ကိုယ်စစ်ဖြစ်ပုံသိအောင်လုပ်ရမယ်တဲ့ဥပမာအပြင်မှန်ကြည့်တဲ့သူတွေဟာကိုယ်မျက်နှာမှာအညစ်အကြေးတွေရှိရင်ဖယ်ထုတ်ပြစ်တယ်မျက်နှာတန်ရှင်းနေတယ်ဆိုရင်ဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့အဲ့လိုပဲတဲ့ရှစ်ပြည်ချမ်းရှိတဲ့မိန့်လာတာကျင်းမုံမှန်ပြင်သိရုပ်တွေကိုကြည့်မြင်ခဏတည်တည်ခဏတည်တည်ခဏနဲ့ချက်မှုပြက်မှုထုံနှစ်ခုဤနှစ်ခုကိုတတိလက်မလို့စီနေတယ်ဒီတော်တော်ဝိယမြင့်ရည်စွတ်လိုပဲဒီပဇာလဝိယစီမီထုံးလိုပဲရှေးအဟောင်းဝဖြစ်အတ္တကအတ္တကအဟောင်းဝပြက်အတ္တကထပ်ဖြစ်ဖြစ်နိုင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 ်ဒီလိုရှိသမာဓိတွေနမိတ်တွေတိတ်တယ်ဒါအသေးသားလေးတွေရစားလေပတ်နဲ့ရှောင်းရှောင်းမြင်နေရမြင်မမြင်တဲ့သူတွေလည်းအကုန်လုံးမြင်ရမြင်နိုင်စွမ်းရှိရင်သမာဓိနမိတ်နမိတ်တွေတိတ်တိတ်တယ်မြင်ဒါပေမဲ့အဲ့ဒီအရာနဲ့ညောပရိနေအာငါဒီလိုမြင်တာပဲငါဒီလိုကြည့်လို့ရပဲဆိုပြီးတော့တရားအထုတ်တဲ့အခါမှာဝိပဿနာဉာဏ်ကြောင့်တရားဆင်ပါရှိတယ်။ဩဘာသောပိဋိပတ္တိဆရာ။ဩဘာသောအကြောင်းစင်းတွေတွေ့တယ်၊ဟိုတွေ့ဒီတွေ့တယ်။အာငါတရားရပြီ။သောတာပန်သက္ကရာကအနာဂတ်ယန္တံဖြစ်ပြီ။ဒီလိုမထင်အောင်ဘူးတဲ့။အဲ့ဒါဝိပဿနာဉာဏ်ကြောင့်တရားမယ်။ဒါမြင်ပြီးတော့ရပြီဆိုပြီးစက်မလို့ပဲနဲ့နေသွားတယ်။နှမျိုးကိုကောင်းတယ်။သူ80ရတော့80တက်ရတယ်။အဲ့ဒါနဲ့နေတရားမနေပဲနဲ့ဒါမမြင်စင်းအဆုမရဖြစ်ပြီးပြတ်တဲ့ဝိပဿနာဆက်ရှိအောင်။ဩဘာသောပိဋိတရားရှိမှန်းတဲ့ခါကစိတ်ထဲမှာညင်းပြီးတော့ပီတိတွေဖြစ်တယ်အဲ့ဒီပီတိတွေနဲ့ကျင်းနေမှလည်းဆက်ရှိဆက်တဲ့ပတ္တိငင်းချမ်းပဲစတဲ့ဘဝကိုပြန်တရားကြီးတရားဆဲပါရှိကျင်းမှုမှန်ပြင်တဲ့ရုပ်တွေကိုကျင့်မြင်ခဏတည်ခါနိုင်ဖြစ်မှုပြမှုဤနှစ်ခုကိုတတိလက်မလို့စင်နေဆိုကြည့်ပါဦးကျင်းမှုမှန်ပြင်တဲ့ရုပ်တွေကိုကျင့်မြင်ခဏတည်ခါနိုင်ဖြစ်မှုပြမှုဤနှခုကိုတတိလက်မလို့စီနေဤနှခုစီနေသောမြတ်ရှင်ဘုရောမြတ်ကြီးကခြေသားတို့ခြေသမီးတို့တဲ့သူများရဲ့စိတ်ဖြစ်ပုံကိုမကြွညင်ဘူးဆိုရင်ကိုယ့်ရဲ့စိတ်ဖြစ်ပုံကိုကြွပြင်အောင်လုပ်ရမယ်ဥပမာဖြင့်မှန်ကြည့်တဲ့လုံးမပြိုမိမ့်မပြိုယောက်ျားပြိုမိမ့်မပြိုလေးတွေကမှန်ကြည့်လိုက်တဲ့အခါမှာကိုယ့်ရဲ့မျက်နှာလေးချုံမွန်လောက်ပါနေတယ်ဆိုဝမ်းမြောက်ဝမ်းသာဖြစ်တယ်တဲ့အရင်ချင်းဖြစ်တယ်ဆိုရင်ဖယ်ရှားဖြစ်တယ်အဲ့လိုပဲကိုယ့်စိတ်ကိုယ်ကိုဒီလိုပြန်ကြည့်တယ်ဒီလိုပြန်ကြည့်ပြီးတော့ဒီလိုပြန်စင်တဲ့နံပါတ်၁ငါအစိမ့်မှာအဖိစာတွေများပြီးတော့နေတာလားမများပဲနဲ့နေတာလားလို့ခုခုကိုသုံးသပ်အဖိစာဆိုတာငါသူများဥစ္စာကိုဥစ္စာထင်တာသူများပစ္စည်းကိုပစ္စည်းကိုပစ္စည်းထင်တာအဖိအတိဒေဒေနဇာယတိတိအဖိစာဟိုသူတော်ရဲ့အရာတွေကိုကြည့်ရှုပြီးတော့ကိုယ့်အရာလို့ထင်တာလုံးလုံးကဲကဲကိုဖြစ်တာသူများပိုင်ဆိုင်မှုကိုလိုက်ပိုင်နေတာမဟုတ်ဘဲနဲ့ဘုလိုကဖက်နေတခါတခါကျတော့တချို့တွေပြောနေတာဘိဇာကြီးညားတာဘိဇာကြီးပွားတာဟိုမနာလိုလိုတဲ့အိတ်တံစီရတဲ့ကစားရှိတော့ဆိုတဲ့ရှိတော့တချင်းနေမှာရှိတယ်ဘိဇာပွားရင်မှာပါလိမ့်မယ်စည်ရင်ကောင်းဖို့လိုပါသည်စည်ရင်ကောင်းဖို့လိုတယ်အဲ့ဒါငါတန်တန်မှာစည်ရင်တွေမကောင်းမဲ့တဲ့အဘိဇာကြီးညားနေတာမများအောင်လို့ကိုယ်ကိုသုံးသပ်တယ်တခါတခါကိုယ်စိတ်မှာဘိဇာကြီးညားနေတာရှိတယ်နော်မညာတဲ့ကိုယ်ကိုညာတဲ့သူကလူမိုက်ပဲဥစဉ်တို့တရားတွေပါထိုင်တဲ့အခါမှာဆရာသမားတွေကတရားခေါ်ပြီးတော့စိတ်ပြီးဆိုတရားသမားတွေရလာရရတယ်ပေါ့မရမရမရဘူးဆိုမရဘူးမရရင်တော့ရအောင်ဘယ်လိုလုပ်ပြီးမလဲဒီလိုလုပ်ပြီးဝိပဿနာဉာဏ်မြင်တယ်မြင်လားမြင်မြင်တယ်မမြင်မမြင်ဘူးပေါ့မမြင်ဘဲနဲ့မြင်တယ်မရဘဲနဲ့ရတယ်ရှောက်ပြောကိုယ့်ကိုညာကိုယ်ပဲထိခိုက်ဟိုဆံမွေးဖြစ်တဲ့အကြောင်းသားလို့ဇာကျက်လာကျက်တယ်ဇာလုံးလာလုံးတယ်ဆံမွေးလည်းဖြစ်လည်းဖြစ်လိုက်ကောသူအမှတ်ကြည့်လိုက်တဲ့အခါမှာရတဲ့ရတဲ့တာမရဘူးဆိုရင်ဒါသူစာတကယ်မလုပ်လို့ပေါ့မရတဲ့မရတိုက်တာမရတာထားတော့ရတဲ့ရတိုက်တဲ့အရာလေးမှမရအောင်ဆိုတာဆရာတကယ်မလုပ်လို့ပေါ့တရားရှိမှတ်တဲ့ယောဂီကိုခေါ်ပြီးတော့မေးတယ်
တချို့အရာလေးတွေမှာဘာမှမသိဘူးဘာမှအနေထားမှရှိဘူးဆိုသူတကယ်အာမထုံလို့ပေါ့တကယ်မရှိလို့တချို့ရှုမှရတဲ့ဒီသမာဓိတွေမတင်မဲ့နဲ့တိတ်ပြီးတော့ဟိုမရတဲ့လူလည်းရှိတာပေါ့ညွတ်ပေါ့လေသူဘုရားမြတ်စွာသာသနာဖြည့်ခဲ့တယ်လုပ်ခဲ့တယ်ကံအကြောင်းပေါ်လည်းမတည်သေးတာဟုတ်အဲ့ဒါကိုယ့်ကိုယ်ကိုသုံးတာနဲ့ငါအဘိဓဇာညာနေသလားမညာဘူးညာနေတယ်ဆိုရင်ဖယ်ရှားဖြစ်လိုက်တယ်ကိုယ့်ကိုမညာနဲ့လားရှောက်ပြီးတော့အဘိဓဇာညာနေတော့မညာတယ်လို့ဘာလို့မလုပ်လဲကိုယ့်စိတ်ကိုကိုယ်ပြန်ကြည့်ပြန်ကြည့်ပြီးတော့ပြင်ပေးလိုက်ဘုရားရှင်ကတားတော်လေးရအောင်လားဆုံးမတဲ့အခါမှာစိတ်သားရအောင်လားတဲ့ပစ္စဝခိတ္တဝံပစ္စဝခိတ္တဝံကြည်ရှုစင်ချင်၍ကြည်ရှုစင်ချင်၍ကာယနာကံမှာကာယကံမှုကိုကတ္တကပြုတင်ပြုထိုက်တွေ့ပါပြီကြည်ရှုစင်ခြင်းပြီးတော့ကာယကံမှုကိုပြုတယ်နောက်ပစ္စဝခိတ္တဝံပစ္စဝခိတ္တဝံကြည်ရှုစင်ချင်၍ကြည်ရှုစင်ချင်ဝါစာယကံမှာဝစီကံမှုကိုကတ္တကပြုတင်ပြုထိုက်တွေ့ပါပြီကြည်ရှုစင်ခြင်းပြီးတော့ဝစီကံမှုကိုပြုနောက်ပစ္စဝဂိတောပစ္စဝဂိတောကြည်ရှုစင်ချင်၍ကြည်ရှုစင်ချင်၍မနတကမနောကံဘုဟုကတ္တဗံပြုတင်ပြုထိုက်တွေ့ပါမည်ကြည်ရှုစင်ခြင်းပြီးတော့မနောကံဘုဟုပြုတယ်ဘာကြည်ရှုစင်ခြင်းမလဲဆိုကိုအတွေးကြောင့်ကိုပြောကြောင့်ကိုလို့ရကြောင့်ဘယ်မှမထိခိုက်စေကိုအတွေးကြောင့်ကိုပြောကြောင့်ကိုလို့ရကြောင့်ကိုလည်းမထိခိုက်စေကိုအတွေးကြောင့်ကိုပြောကြောင့်ကိုလို့ကြောင့်ကိုကိုလည်းအကျိုးရှိပါစေသူများလည်းအကျိုးရှိပါစေအဲ့ဒါကိုဘုရားထပ်ထပ်ပြောတာကြည်ရှုစင်ချင်၍ကြည်ရှုစင်ချင်၍ကာယကံမှုကိုပြုကိုနဲ့လုပ်တဲ့အလုပ်ကိုလည်းကြည်ရှုစင်ချင်ပြီးတော့လုပ်တစ်ခေါက်ထဲတော့ပြောတာမဟုတ်နှစ်ခေါက်ပြောတာကာယေနကမ္မံကတ္တဗံပစ္စဝဂိတောပစ္စဝဂိတောကြည်ရှုစင်ချင်ကြည်ရှုစင်ချင်ကာယေနကမ္မံကတ္တဗံကာယကံမှုကိုပြုတင်ပြုထိုက်ပြုအပ်ပါပြီပစ္စဝဂိတောပစ္စဝဂိတောကြည်ရှုစင်ချင်၍ကြည်ရှုစင်ချင်ဝါစာယကမ္မံဝစီကံမှုကိုကတ္တဗံပြုတင်ပြုထိုက်ပြုအပ်ပါပြီပစ္စဝဂိတောပစ္စဝဂိတောကြည်ရှုစင်ချင်၍ကြည်ရှုစင်ချင်မနတာကမ္မကတ္တဗံမနောကံမှုကိုပြုတင်ပြုထိုက်ပြုအပ်ပါပြီမြန်မာလိုပဲပြောမယ်ဆိုရင်ကြည်ရှုစင်ချင်၍ကြည်ရှုစင်ချင်၍ကာယကံမှုကိုပြုရ၏ကြည်ရှုစင်ချင်၍ကြည်ရှုစင်ချင်၍ဝစီကံမှုကိုပြုရ၏ကြည်ရှုစင်ချင်၍ကြည်ရှုစင်ချင်၍မနောကံမှုကိုပြုရ၏ကိုယ်လည်းမထိခိုက်စေနဲ့သူများလည်းမထိခိုက်စေနဲ့ကိုယ်လည်းအကျိုးရှိပါစေသူတို့ဘာလည်းအကျိုးရှိပါစေကာယကံဝစီကံမနောကံကနော်အဲ့ဒါကြည်ရှုစင်ကျင်လိုက်တဲ့အခါမှာတဲ့မှန်ကြည့်အငြိကြီးတွေ့တယ်အမှားတွေ့တယ်ဆိုရင်ပြင်ပလိုက်ကောင်းတယ်ဆိုရင်ဝမ်းမြောက်ဝမ်းသာဆက်ပြီးတော့ဖြစ်လိုက်ဒီလိုကြည့်ရှုစင်လိုက်တော့မြတ်စွာဘုရားနဗ္ဗနဲ့နေတဲ့ခြေသားတို့တဲ့ခြေသမီးတို့ကိုယ့်ရဲ့စိတ်ဟာပေါက်ပြန်ပြီးတော့နေတာလားမပေါက်ပြန်ပဲနဲ့နေတာလားဆိုတာပြန်သုံးသပ်အောင်တဲ့တကယ်တကယ်တို့စိတ်ကြီးတဲဖောက်တာပါလားခုအလုံးလုံးချင်းတော့ကြာမလုံးချင်ဘူးခုပြင်းတယ်တော့ကြာမပြင်းဘူးခုပဲဝိရိယရှိတယ်တော့ကြာဝိရိယမရှိဘူးခုပဲစီပိုင်းလူတွေကျမ်းမိုင်တော့မတော့ကြာမလုံးချင်ခုပဲတရားအလုံးအလုံးလုံးလုံးချင်တယ်တော့ကြာမလုံးချင်ဒါမျိုးတွေဖြစ်တတ်တယ်နော်တရားသာထိုင်နေရတာသူများထိုင်လို့သာထိုင်နေတာမထိုင်ဘူးဒါမျိုးဖြစ်တတ်တယ်ဒါသူများမထိုင်ဘူးမဲ့ခုမှထိုင်ခြင်းစိတ်ဖြစ်နေတယ်ဖြစ်တတ်တယ်စကုစိတ်ကမျိုးမျိုးစိတ်ကဖောက်ပြန်နေတယ်ဖောက်ပြန်ပြီးတော့နေတာလားဖောက်မပြန်ဖြစ်ပြီးတော့နေတာလားဟမ်ဘယ်လိုကြည့်လိုက်ဖောက်ပြန်နေတယ်လို့ပြောတာလားမဖောက်ပြန်ဘူးပြောတာအမြဲတမ်းတို့စိတ်ကမျိုးမျိုးနော်အဲ့ဒါဆရာတော်ဘုရားကြီးတပါးကိုတရားဆောင်ရင်ဆရာတော်ကိုပြန်မင်းတာဆရာတော်လို့ဆရာတော်တို့များသမာဓိနဲ့အာကောင်းပြီးတော့ဝိပဿနာဉာဏ်နဲ့ထင်ပြီးတော့တရားရှုတာဆင်ပြေလိုက်တာများလို့တပည့်တော်တို့လို့သူများထိုင်လို့သာထိုင်နေရတာလို့တခါတခါသူများထသူများမထသေးဘူးကထကျင်နေတယ်လို့ဒီထက်မှဖြစ်တယ်လားကိုယ်ထကျင်နေအချိန်လေးလေးပေးကြည့်လိုက်တော့ဘယ်နောက်ကကြားလိုက်ရပါတယ်ဗျာ။ဟော။ပြီးမပြတ်သေးပဲနဲ့မီးဆက်ပေါင်းလာတာပါတော့တယ်။ဘေးရဘေးရဆရာတော်ဗျာဆရာတော်ဗျာကြီးတပါးဦးစင်းဆောင်ဆရာတော်လို့တခါတခါကြတော့လို့တရားသာထိုင်နေရတာညားထိုင်နေရဲ့လို့ကိုယ်ထားခြင်းစိတ်ပေါင်းနေတယ်ဘေးချီကြီးလိုက်တော့လေကိုယ်ကငယ်တဲ့လူတွေကထိုင်နေတာပြီပြီးတော့ဆက်ထိုင်နေရတာမျိုးရှိတယ်ခင်ဗျာတို့ယောဂီတွေဖြစ်ဖို့မှာပါခါခါရှေ့ဆုံးမှနေပြီးတော့
ကိုကလမ်းဆောင်နေတယ်ဆရာတော်ကိုကြည့်တာသူအမျိုးမျိုးကြည့်တတ်တာလေဒီလိုကျိုးဒီလိုဒီလိုမျက်နှာမတိမလာလမ်းပြီးတော့ကြည့်တာကိုကအဲ့ရှင်မှာမတည့်ရနေတဲ့အချိန်နဲ့ကျုံတော့သူကဆက်တော့ဒီမျက်နှာကလမ်းပဲကြည့်ရတော့မလို့ဆက်ပဲငုံတော့မလို့မဒူးပါဦးစတာမေယောဂီတရားဆိုင်နေတဲ့တမာတိတွေတတ်တော့မဒူးပါဦးဆိုသူချက်တော့ဒီလိုနေနေတကယ်ကဘယ်ဆောင်ရင်လဲကိုကဖြည်းဖြည်းလေးလမ်းဆောင်ပြီးတော့သူတို့တွေကိုရှိတယ်ဆိုတော့အားရှိအောင်ကိုယ်လည်းပြားစားလေးယူတရားလေးပဲကိုယ်လည်းလမ်းဆောင်ပြီးတော့နေအဲသူတို့တွေလည်းအားရှိအောင်ကိုယ်လည်းတရားလေးမှတ်ပြီးတော့နေသူတို့ထားကျင်နေမှာပေါ့လေထားကျင်နေတော့အချိန်ကြီးကောင်းတယ်ပြောတယ်ဒီမာရီလာတက်တယ်ဆိုတော့သူကဆက်ချဒီဖြုတ်ကျင်နေတဲ့သူထားကျင်နေတဲ့သူကသူကဆရာတော်ဘယ်ရောက်နေလဲမသိဘူးဆရာတော်ကိုချောင်းတယ်ပြီးတော့နာယီကိုချောင်းတယ်ဒီနာယီကမပြေသေးဘူးနာယီဒါသူတို့ကြည့်လို့ရအောင်နာယီလေးပဲလေးတန်းကုန်တယ်ခရရဒီနိုင်ရတဲ့တရားဖြုတ်ပြုတ်ခြင်းအရေးဆုံးယောဂီကြည့်တာပါလဲဆိုဆရာတော်နဲ့ယောဂီဟောဆရာတော်နဲ့နိုင်တယ်နိုင်ယူကြည့်ကြည့်မကြည့်ဆရာတော်ဘယ်ရောက်ပြီလဲဆိုတော့ကြည့်တယ်နိုင်ပနာကြည့်ပြီလဲဆိုတော့ကြည့်တယ်ဖြုတ်ပြုတ်ခြင်းအဲ့ဒါအရေးဆုံးကြည့်တယ်ဒီကရကသူကမျက်လုံးကိုလှမ်းပြီးတော့ဟိုလိုကြည့်တာကိုယ်အိုင်နာရက်နေတာလေကျွန်တော်ပပင်းတူပပင်းတူရှေ့ကိုရှေ့ကနေဘလို့နေမသိဘီးတယ်လေဘလို့ဖြစ်တယ်ကကြရတော့လေတချို့သမားကြီးအကောင်းတဲ့တွေကြရတော့လေတန်းပြီးတော့သူ့အတူရှုနေတာပေါ့လေသူ့လုံသူ့လုံနေတာပေါ့သမားကြီးအာနေတဲ့စရှုမှန်ခါစားသူတွေဆိုဒီလိုဖြစ်တတ်ပါလားဒါတဘာဝပဲစိုင်းတီဆိုင်ဆိုတာကတဘာဝတဘာဝဒါတဘာဝပဲဒါရှုမှန်လက်ရှုမှန်စားသူတွေဒီတိုင်းဦးဇင်းတို့လည်းဒီတိုင်းဒါဖြတ်တန်းခဲ့တာဒါပေမဲ့တရားမထိုင်တာကြရင်အဲ့ဒါတခါတခါဒီ15မိနစ်လောက်ထိုင်ဒီ15မိနစ်မပြည့်နိုင်တခါတခါတနာရီထိုင်ဒီတနာရီကမပြည့်နိုင်သမားကြီးမရတခါတခါကျတော့လေအစဉ်ပြေးနေတော့ဒီတဏှာကြီးကိုပုံမမသိလိုက်အဲ့ဒါဆရာဘုရားကြီးတော်ကဦးဇင်းပြောတယ်ဆရာတော်လို့ဆရာတော်တို့မြန်လို့သမာဓိတွေအသာတက်ပြီးတော့ဘူတရားထိုင်တာအစဉ်ပြေးလိုက်တာဗျာလို့တပည့်တော်တို့မြန်ဟန်လုပ်ပြီးတော့ထိုင်နေရတယ်လို့ပဲလို့ဦးဇင်းခဏခဏပြောပါတယ်သူများထိုင်သူများထဟိုသူများထိုင်နေတယ်ကိုကထချင်ပေမဲ့ထမှရှက်တာနဲ့ဘာနဲ့ဆိုတော့အဲ့ဒါဟန်လုပ်ပြီးထိုင်နေရတယ်လို့ပဲလို့ဆရာတော်ကြီးပြောတော့ထိုင်ပါထိုင်နေဟန်လုံးရင်ဟန်လုံးရင်ကြာရင်ဟန်ကြသွားလိမ့်မယ်ဟန်လုံးရင်ဟန်လုံးရင်ကြာရင်ဘာဖြစ်သွားမလဲအာချဟန်ကြသွားရင်တော့မဆုံးတော့ဒီလိုကြီးတော့ကြာမသွားစေမနေ့ကဟိုသမီးလေးတရားဟိုနောက်စမ်းကြောင်းကလေးလေးခုနှစ်တန်းပဲရှိပါသေးခုနှစ်တန်းကျောင်းသူလေးကတလောက်လောက်တာလဲတဲ့လဲတဲ့တတ်တီပါသူ့လိုခုနှစ်တန်းကျောင်းသူလေးအမြင်မှတရားမထိုင်ဖြစ်တယ်အများကြီးဒီမှာခုနှစ်တန်းကျောင်းသူလေးဘလောက်တော်လဲဘုရားဥစ္စာနေလဲလုတ်တယ်တော်လေတော်တယ်အကြောင်းအရာပြန်မယ်ဆိုရင်အဲ့ဒါမျက်နှာလေးကငိုချင်းသလိုရည်ချင်းသလိုဖြစ်အဲ့ကလေးကမနေ့ကတရားဒီလိုကြီးနောက်ကတော့တော်တော်ပက်လိုက်တယ်အဲ့ဒါနောက်ကလေးကသတိသွားပြီလားဒီလိုကောင်းအောင်ပြန်တဲ့အစကြအစစဒီတိုင်းပဲဒါတဘာဝကလေးမှမဟုတ်ဘူးဒူကြီးမှမဟုတ်ဘူးနော်အဲ့တော်အဲ့လိုဟန်လုံးဟန်လုံးနဲ့အဲ့ဒါထားချင်သူလည်းအိမ်မှာဆိုတော့ဒီချင်တာအဲ့ကောင်းတဲ့အချင်းကိုဒီမှာကျတော့ထိုင်နေတာထားခြင်းမှမဟန်လို့ပြီးထိုင်ဟန်လို့ရင်ဟန်လို့ရင်လည်းကြာလို့ပါဖြစ်ပါလေဟန်ကြတာထိုင်တာထိုင်အိုက်တယ်တိခဏတာပဲတော့အိုက်ပေမဲ့တော်တိခဏပြီးတော့ထိုင်ရတယ်နော်သီလသမာဓိပညာဏခန္ဒီပဓာနာကာရဏသီလဖြစ်ဖို့အတွက်သမာဓိတက်ဖို့အတွက်သိဉာဏ်ပညာဥပဒနာပညာမဉာဏ်မဉာဏ်ပူပညာနိဗ္ဗာန်တန်ရောရောက်ဖို့အတွက်ယဟန္တာဖြစ်ဖို့အတွက်ခန္ဒီပဓာနာကာရဏတိခဏဖို့ပဓာနာကြာတယ်တိခဏပြီးကျင့်မှဖြစ်တာလေနော်တိခံပြီးကျင့်ပါအဲတိခံကြတက်နေတဲ့များလောက်ကြဟန်လုံးရင်ဟန်လုံးရင်လည်းကြာရင်ဘာဖြစ်သွားလဲဟန်လုံးတော့ခြောက်ခြောက်တာခြောက်ဟန်လုံးလည်းဟန်လုံးတယ်ပဲပြောပြန်ဟန်ဆောင်လည်းပဲပြောပြောကြာရင်သူ့ကသူအထာကျသွားလိမ့်မယ်နော်ဟန်လုံးရင်ဟန်လုံးရင်လည်းကြာတော့ဘာဖြစ်သွားတာလဲအေးဒီမှာဘလူမစူဒီတိုင်းပဲအစတော့ဒီတိုင်းပဲနောက်ကျတော့ဟန်ကျသွားဟန်ကျအောင်လုပ်ကြရင်ဘုရားရှင်ကစောစောနံပါတ်1အဘိဇာကိုမှများလားမများလားသုံးတာနောက်နံပါတ်2ကကိုယ်စိတ်တွေဖောက်ပြန်နေတာများသလားမဖောက်ပြန်ပဲနေသလားများလားများရင်မှားနေမကောင်းရင်ပြင်ပလိုက်မှန်ကြည့်တဲ့လူတွေပဲနော်ညီကြီးတွေ့ရင်မှားနေပြင်ပလိုက်နော်တို့ကစိတ်ညီကြီးကြမပြင်ကြဘူးနော်မျက်နှာညီကြီးကြပြင်နေတယ်စိတ်နဲ့ယုံတယ်အဓိကစိတ်ကိုပြင်ယုံကလှပြီးသားဘာမှမလိမ့်နဲ့ချောတမတီယောဂီတွေကြည့်ပါဘာမှမလိမ့်မဲနဲ့မျက်နှာတွေဒီတိုင်းဘာမှမလိမ့်မဲနဲ့စိတ်ကချောနေတာစိတ်ကကြည်နေမျက်နှာလေးကိုကြည်ကြည့်လို့အိုးကြည့်ရတာဘုရားနာစိတ်ကလှနေတာတခါတခါကျတော့အိမ်မနေရတယ်လေဒါလိမ့်ချေပြီးတော့ထားတယ်စိတ်ကဒေါသထွက်နေတယ်လူမကြဖြစ်နေတယ်အဟိုတို့လူမကြဒီလိုလူမကြဖြစ်နေပြင်းစင်တာထားတယ်ကြည့်လိုက်တော့စင်မပြေဘူးနော်မ
ောစိတ်ကဘာလဲဆိုးနေတာစိတ်ကလုံးမကြမ်းဖြစ်နေတာစိတ်လိမ်မှရင်ယုတ်တတ်တယ်စိတ်မလိမ်မှရင်ယုတ်လာတယ်အယုတ်အမြန်စိတ်တက်ဆောင်ပြီးစိတ်မကောင်းယုတ်ပေါင်းခွင့်ဖြစ်ပြီးယုတ်ညံ့တယ်ဆိုတာလည်းစိတ်ကြောင့်ပဲမြင့်မြတ်တယ်ဆိုတာလည်းစိတ်ကြောင့်စိတ်မကောင်းရင်တော့ဒီယုတ်ကြီးကခွင့်ဖြစ်ခွင့်အဲစိတ်လာနေကိုလုံးလာနော်အဲ့တော့နံပါတ်3ကမြတ်စွာဘုရားဌိနမိလာလေကိုယ်တဏ္ဍာမှာနှိမ့်ဆက်နေတာမနှိမ့်ဆက်ဘူးလားသုံးတန်တဲ့ဉာဏ်မကောင်းရင်ပြင်ပလိုက်ကောင်းရင်ဆက်လို့ဆက်နောက်နံပါတ်4ကစိတ်ပြန်မလုံးမှုတွေများသလားယုံမတန်တရားတွေများသလားအမျက်ထွက်တာတွေစိတ်ညစ်နှမ်းတာတွေစသည်ဒါတွေများသလားပြင်းပြပြီးတော့နေသလားမတီးမကြည်ပဲနဲ့နေသလားတီးကြည်ပြီးတော့နေသလားငါစိတ်တဲ့ဣတ္တမစ္ဆရာကြီးဖြစ်နေသလားမနာလိုဝန်လိုတဲ့ဣတ္တမစ္ဆရာကြီးဖြစ်နေသလားမဖြစ်ဘူးလားကိုယ့်ကိုယ်သုံးတန်တခါတခါဣတ္တမစ္ဆရာဖြစ်တယ်လေနာလိုတဲ့စိတ်ဝန်လိုတဲ့စိတ်ဖြစ်တယ်။အော်ဖြစ်နေတယ်ဖြစ်နေပြင်ပလိုက်။မှန်ကြည့်တဲ့သူကအငြိကြီးတွေ့ချက်ချင်းပြင်လိုက်တယ်။ကိုယ်ကနန်းမှာလည်းစိတ်အငြိကြီးဒီလိုတွေ့ချက်ချင်းပြင်ပလိုက်တယ်။ကောင်းနေတယ်ဆိုရင်တော့ဆက်ပြီးတည်ဆောက်တယ်။ဘယ်သူမှမစုံဖြစ်တာပဲဘုရုဇင်ပါလေ။တောတာပါလေတချို့ကိလေသာတွေရှိသေးတယ်။တက္ကရာကလည်းတချို့ကိလေသာရှိသေးတယ်။အနာကလည်းတချို့အရာတွေရှိသေးတယ်။ယဟန်နာမှာတော့အကျင့်ပါ။အဖြစ်ကြီးတဲ့အဖြစ်ကလေးပဲကွာ။နောက်ဖြစ်ကျော်ရှင်လာတယ်ဖြစ်ကျော်တူလာပဲကွာ။ဘုရုဇင်ကတော့ဘုရုဇင်အကျမ်းစားတော့ဖြစ်ကျော်ရှင်တော်ပါအိတော်တမောအိနာမစီရမနာဟုမကောင်းတဲ့စိတ်တွေတပြည့်ကျော်ရှိတာနာမယုံတဲ့ပုထုဇဉ်ဟုပုထုကိလေသာဇနေတိတိပုထုဇဏကိလေသာများလုံးလုံးပုထုဇဉ်ကိလေသာများလုံးလုံးပါတယ်ပုထုဇဉ်ဆိုတာကိလေသာများတယ်လို့တော့ဒီမင်းရအဲ့ဒါကိုယ်တန်တန်မှာပြန်ကြည့်တဲ့အခါမှာကောင်းတာတွေတွေ့တယ်မကောင်းတာတွေတွေ့တယ်ကိုယ်စိတ်ကိုပြန်ကြည့်ကောင်းတာတွေလည်းမတွေ့အောင်လားတွေ့ရလားမကောင်းတာတွေလည်းမတွေ့အောင်လားတွေ့ရလားကောင်းတာတွေတွေ့ရင်ဆက်လို့ဆက်ကျွန်းစားဉာဏ်ရှင်မကောင်းတာတွေတွေ့ရင်တော့တဏ္ဍာမြပေဖို့လို့တော့တဲ့ပြင်ဆင်တော့ဘုရင်တရားကောင်းကြီးနေပေးလိုက်တာမိမိစိတ်ကိုပြန်ကြည့်ပြီးပြင်ဆင်ပြီးပါအမြဲတည်းပြင်အောင်ကျေးဇူးတော်ရှင်ဘာဂန္ဓရောဆရာတော်ဆရာကြီးဆုံးမတာလားမိမိကိုယ်ကိုအမြဲတည်းပြင်နေရမယ်တဲ့ဘယ်ချိန်တိပြင်နေရမှာလဲဆိုရဟန္တာမဖြစ်မချင်းကိုပြင်ရမယ်ဘယ်ချိန်တိပြင်ရမှာလဲဆိုမပြင်မချင်းကိုပြင်နေရမှာမတိမချင်းပြင်နေရမှာလေတင်းနဲ့အတေတက်အောင်ပြင်ရမှာကိုစိတ်ဒီတက်ရှိတင်းသားဆိုရင်ယဟန္တာမဖြစ်မချင်းကိုကိုကပြင်နေရယဟန္တာဖြစ်ပြီးသားရင်ဆိုတော့မလိုတော့နော်အဲမိမိစိတ်ကိုပြန်ကြည့်ပြန်ကြည့်ပြီးတော့တန်းတန်းတန်းပြင်ဆင်ပြီးပြင်ဆင်ပြီးတော့ကိုရဲ့စိတ်ကလေးလည်းလောက်အောင်ယုတ်ကလေးလည်းလောက်အောင်တန်းတန်းတန်းတည်ဆောင်ကျင်းမှုပန်းပြင်းတဲ့ရုပ်တွေကိုကြည့်မြင်ခဏတဏှာ၌ဖြစ်မှုပြက်မှုဤနှစ်ခုကိုတတိလက်မလို့စင်နေလို့ပညာရှိတော်ကောင်းကြီးများမိန့်တယ်လို့ကိုယ်တဏ္ဍာမှာမကောင်းတဲ့အခြေကြီးတွေတွေ့ရင်ဖဲထုတ်ပြင်းကောင်းတာတွေတွေ့ရင်ဆက်လက်ပြီးတော့တည်ဆောင်လို့တည်ဆောင်သဖြင့်နော်ဘဝတွေလည်းကိုယ်လည်းတန်ရှင်းစင်ကြယ်လှပပါစေ။နောင်လည်းတန်ရှင်းစင်ကြယ်လှပပါစေ။ဒီလိုတန်ရှင်းစင်ကြယ်လှပပြီးတော့ဒီရုပ်တဘောနတ်တဘောအဖြစ်တဘောအမျက်မျက်ပြက်တဘောဒီတဘောမမြဲစင်းရင်စိုးမရဘူးဖြစ်ပြီးပြက်တယ်လို့ဒီလိုတဏ္ဍာများပွားနိုင်အောင်လို့ဟန်လိုရင်ဟန်လိုရင်လည်းကြာရင်ဟန်ကြသွားတယ်ဒီလိုရှုမှတ်ကြသဖြင့်ဒီဘဝဒီယုတ်ဒီခန္ဓာနဲ့မိမိရဲ့စိတ်ကိုပြန်ကြည့်ပြီးတော့ပြင်ဆင်ပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့ပြင်ဆင်လုံးလို့အထွတ်ထိပ်ရောက်သွားတဲ့အရိယာသူတော်ကောင်းကြီးများကဲ့သို့တရားတော်များမျက်ရည်ရပြီးနောက်ဆုံးနိဗ္ဗာန်ချမ်းသာတိုင်အောင်ရရှိခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းကမေတ္တာဘုရားပဲကလေးဆိုပြီးတော့တရားသိကြရအောင်ဆိုတတ္တလောကနဲ့လူနဲ့ဓမ္မတွေညဖယားဤတရားစစ်တွေရှုသိလေးစားခြင်းအားဖို့စေနိဗ္ဗာန်လမ်းစံမြတ်နိုင်ပါစေလောဘဒေါသမောဟထိန်ဝေအမိတော်မှာကြီးမားတလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေကမ္ဘာတည်တဲ့မြတ်ထောပနိုင်ပါစေကုမေကိစ္စဝိဝိဇ္ဇတဝါသူမကယန္တုပါဏိနောဝိကိစ္စဟံဝိဝိဇ္ဇတဝါဥဇုံသူမကကောဘဝိပါဏိနောမြတ်လာတောင်းတော်တတဝအပေါင်းစွာသောလူရှင်လုံးမှညနေတကွာအလုံးသောတရားနာပရိသတ်အပေါင်းတို့ကောင်းတို့သည်ကုံမဲ့ကံနိဗ္ဗာန်ရောက်ကြောင်းခီကောင်းမဟုတ်တဲ့ဝိကံကံကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြည့်တကောဝိဝိဇ္ဇတဝဆုံးရှုံးဖြစ်ခြင်း၍
Tu me gan ni ve yau chau khi gom chet de me gan chet de khi mang gu u zong chau yau me me yan du lai tua nai ya van si gong de di. Ai di de gan chet do dia ho si ya. A gan si ya ho nam da mo chen do di le ve. Tu me gan ni ve yau chau khi gom mo ho de. We gan la gao la yan la yau la zo chen zo di de gu we se do an sao sa phe chen yu. Tu me gan ni ve yau chau khi gom chet de me gan chet de khi mang gu u zong chau yau ma ma. Tu me gan gu lu chen lu ma mi an de gu an lu do dia da bri da bang tro gong du gu. Ni ve yau chau khi gom gu gom mo so phu so phi nai yu. Tia ho bo nhau yan su su ma di de u zin gu nai gan de. Ni ve yau chau khi gom gu gom so lai tua nai de phu gu di. Bhavi bhuyan gong zwa madhvi bhiya vasi gong dhati. Kya di kudori yize chaya aam, anu yize kwe shiriva yize kwe kain, chanda duriya me vazi gan kudo mekala bhiya onlaise. Itami bhonya, nivanata, pisayo, adu, Shimbaya, Kuyirodhi, Shaniyaku, Sanashidamya, Tanakamu, Ilakamu, Bhavanakamu, Suzurugu, Adi Adi, Yulaujavagoi, Ikamu, Kudopogo, Shakubhava, Shishibhava, Dosa jado, amia pa, apu apa, siyadama, satayi, pondong zedi, cipi miazwa, tadawa nanda, mana miadoa, miawiwai, atu api, cipiro miani, pada sasa jagongo. Jiromyayi kudo gong gong gu Myolika sangsa ni jato Mye ame mye pogo mye Taise patamse kudo yeze Shija gong gong pogo mye Alondo gole mye vivayi Mye yayi Tadu Dwaja Dili, Kusin Nebhya, Chyama, Chanda Javazi, Atu Aphi, Dongedo, Kunala Khanga, Kuala Dwado, Tadu Bimyai, Nada Kaiwe, Chizushi, Bikinji, Dottin Dinti A, Nya Biwi Vahi, Nya Biwi Vahi, Nya Biwi Vahi, Nya Yayui, Tadu Goja Mili, Kusei Nebhya, Chema, Chanta, Vanda Jadi, Chitya Vasi Do, Nyawi, Alam, Chanja, Nya, Kudo, Nya, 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 Yura, Puja, Vagola, Adu, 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 Alam, Chanja, Nya, Kudo, Nya, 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 Yura, Puja, Vagola, Kudo